music video ဆိုတော့ဟိုကျွန်တော်တို့ဒီမှာအားလုံးသိတဲ့ညီရုပ်လေးပေါ့နော်ရုပ်လေး music video ပေါ့ဖြစ်တော့လည်းအားလုံးဒီပါတော့အဖက်ဖက်ကထင်မြင်ချက်တွေပေးပြီးွားပါပြီအခုဒါအခုမှမေးလို့ဖြေရတာပေါ့နော်ကျွန်တော်အမြင်နဲ့ကတော့ဒီ MV MV ပေါ့ MV တက်လာတော့ပွဲတော့စုတော့မယ်ပေါ့နော်ချက်ချင်းကိုသိလိုက်တယ်အဲဒါမဲ့ဒီဟာမတိုင်ခင်မှာကိုရုံလေးကကျွန်တော်စီဖုန်းဆက်ဘူးတယ်ကျွန်တော်တော့ Facebook မှာလည်းမပြောပါဘူး तू ကအဲ့စာသားစာရေးနေတော့အကိုရဲ့ကျွန်တော်စီစီလုံးချင်းအတွက်ကျွန်တော်တရှင်းရေးနေတယ်တဲ့ကောင်းတယ်လို့ဒါမဲ့တချို့စာသားတွေကတဲ့ကျွန်တော်လို့ဟိုဘက်ဒီဘက်နှစ်ခုလုံးရေးရတာရှိနေတယ်တဲ့အဲ့ဒါကျွန်တော်လို့ထဲတဲ့မထဲတဲ့ပေါ့နော် तू ကျွန်တော်တော့မေးဘူးရှာတယ်အကျွန်တော် तू အဲ့တော့ပြောဘူးတယ်အဲတချို့ဟာတွေပေါ့နော်တချို့ဟာတွေဆိုရင်တော့ဟိုဘယ်လိုလုပ်ရင်တော့ဘယ်လိုဖြစ်နိုင်လဲဘယ်လိုဟာဆိုရင်တော့ဘယ်လိုစာသားတွေတော့ဟိုထည့်ရင်တော့ထည့်ရင်တော့ဟိုဒါဟာဟိုမဖြစ်တင်တာမျိုးဖြစ်လာနိုင်တာမျိုးရှိတယ်တချို့ဟာတွေကတော့မသုံးတင်တာတွေလည်းရှိတယ်ပေါ့နော်ကျွန်တော်ပြောဘူးတယ်ဒါပေမဲ့လည်းသူလည်းသူ့ရဲ့လှုပ်ချင်ဇောနဲ့ပေါ့နော်သူရေးခဲ့တယ်အဲ့ဒီထဲမှာရိုက်တာတွေလည်းကျွန်တော်မသိပါဘူးသူလည်းအဲ့လိုရိုက်မယ်ဆိုတာလည်းကျွန်တော်မသိဘူးဖုန်း15မိနစ်မိနစ်20လောက်တော့တစ်ခေါက်ပြောဘူးတယ်ရိုက်ထွက်လာပြီးတော့မှပဲကြည့်လိုက်တော့သွားပြီသွားပြီပေါ့နော်ဆိုတော့ဝေဖန်ကြတာပေါ့ကျွန်တော်သူတို့ချင်တယ်ကျွန်တော်မကြိုက်ပါဘူးကျွန်တော်ဆိုတော့ဟိုဒါသဘောမတူတဲ့အထက်မှာပါတာပေါ့နော်ဒါပေမဲ့ကျွန်တော်သူ့ကိုတော့အဲ့လိုပြင်းပြင်းထန်ထန်တော့မပြောဖြစ်ဘူးမပြောတဲ့အကြောင်းရင်းကဟိုရည်ရွယ်ချက်ရှိရှိမှားတာဟုတ်မဟုတ်တော့သူကိုယ်တိုင်မသိမှာပေါ့နော်ဒါမို့ရည်ရွယ်ချက်ရှိလို့မှားဖြစ်စေမရည်ရွယ်ဘဲနဲ့သူတီးတဲ့တီးမှုပေါ့နော်တီးမှုကဟိုလူနေလို့ပဲမှားပြီးဖြစ်စေဘာဖြစ်ကျွန်တော်သူ့ကိုအသိမပြုတာကတော့သူ့အမကိုသူချက်ချင်းဝင်ခံရဲတယ်ချက်ချင်းတောင်းပန်ရဲတယ်ကျွန်တော်အဲ့ဒါကိုတော့တကယ်ချီးကျူးတယ်သူကျွန်တော်ကလည်းချက်ချင်း message ပို့ပြီးတောင်းပန်တယ်အဲပြီးတော့ comment တွေ post တွေမှာလည်း like တောင်းပန်တယ်ကျွန်တော်ကြောက်တယ်မဟုတ်ပါဘူးသူတော်များတော်တော်များဆိုတာသူရှိသည်များဖတ်ပြီးတော့တောင်းပန်တယ်အဲ့တညပေါ့နော်အဲ့ဒီနေ့သူ့မှာထူပူပြီးတော့ဖုန်းလဲဆက်လာတယ်သူတကယ်ကိုမထင်တော့ဘူးပေါ့နော် तू ကတော့ဒါကိုဟိုအားလုံးစီးလုံးပို့တယ်ဒါပေမဲ့ तू တင်ပြမှုတွေตูตีတဲ့အချက်တွေထဲမှာ तू လိုွားတာတွေ तू တကယ်တော့ तू မသိသေးဘူးပေါ့ तू ကျွန်တော်ဖုန်းနဲ့မှာဝင်ခံတယ် तू နိုင်ငံရေးကို तू အဲ့လောက်တကယ်သိဝင်မသိခဲ့ဘူး तू မသိတဲ့အကြောင်းရင်းကိုလည်းကျွန်တော်သူ့ကိုပြောတာပေါ့เนาะနိုင်ငံရေးကိုညီလေးတကယ်ရေးမယ်ဆိုရင်တကယ်တမိုင်းကြောင်းတွေကိုတကယ်တေချာသိမှရမှာအဲ့ဒါတကယ်တော့ဟိုတကယ်သိမှပဲဟိုအဖြစ်မှန်ကိုသိမှာပေါ့เนาะအခုကကိုတီးတဲ့လောက်လေးဥမာ तू များအပြောဖြစ်မယ်ဒါမှမဟုတ်တစ်ဖက်ကနေပြောတဲ့အပြောတွေတို့သူနားထဲမှာရှိနေတာမျိုးဖြစ်မယ်ကျွန်တော်ဆိုတော့နှစ်ဖက်ဒါမှမဟုတ်သုံးဖက်ဒါမှမဟုတ်အဘက်ပေါင်းများစွာဘက်ပေါင်းများစွာကိုတီးနေတဲ့အတီကာမှပဲပို့ပြီးတော့အမှန်တရားနဲ့နှီးစက်မှာပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်သွားတဲ့အပေါ်မှာတော့ကျွန်တော်တယောက်တည်းအမြင်ကတော့တကယ်တမ်းကသူဟိုကောင်းတဲ့ဘက်ကနေတွေးမယ်ဆိုရင်တော့လေဟိုဒါဟာဘာကြောင့်သူ့ကိုပြလို့ပြောသလဲအဲပြီးရင်အဲ့လိုလှုပ်လှဲ့တဲ့အတွက်ဘလူမျိုးလူတွေကတော့သူ့ကိုအားပေးတယ်အားပေးတဲ့အထဲမှာရိုးသားသားအားပေးတဲ့သူတွေလားတချို့ကရွေချက်ရှိနေအားပေးတာလားအဲ့လိုမျိုးတွေပေါ့နော်တချို့ကတော့သူ့ကိုနစ်နာစေတာလားဒါမှမဟုတ်လေတကယ်အမားကိုအမားပြင်ပေးတာလားဒါမှမဟုတ်သူ့ကိုထိုးချတာလားသူ့တေးချာထက်ပြီးတော့ခွဲခြားနိုင်လို့ရှိရင်တော့သူ့အတွက်ဒုတတ်မှုတစ်ခုရှိမှာပေါ့နော်ကျွန်တော်တော့အဲ့လိုပဲမြင်တယ်ဆိုလိုတာဟိုကျွန်တော်လည်းအမြဲတမ်းဖြစ်ပူပါတယ်ဖြစ်ပူလို့ဆိုတော့ဟိုကိုရီအားလုံးလည်းပုလူစင်ပဲပြီးတော့ကျွန်တော်တို့လည်းဟိုဘာမှဟိုအဲ့လိုမျိုးဟိုအရင်ကြီးကိုတော်တဲ့အထဲမှာလည်းမပါဘူးသူများစီကနေလည်းကျွန်တော်လေးလာနေရတော့မယ်အခုတည်းလည်းလေးလာနေရတော့မယ်ဆိုတော့ဟိုကိုကိုတိုင်းလည်းဘာမှမသိတဲ့အတွက်ဟိုတိတာဟိုတထွားတမိုက်ပေါ့နော်ခုပြောလို့ရှင်တော့ဆိုတော့ကိုတိတဲ့အသည့်တွေကဘယ်တော့မှပြည့်စုံမှာမရှိတာကြီးဟိုဆိုတော့သူများကိုပြောလိုက်တဲ့ခါမှာဒီလူကငါ့ကိုတကယ်အမေကလို့ပြောတာလားတကယ်ချစ်လို့ပြောတာလားကောင်းတဲ့ကျင်လို့ပြောတာလားငါတကယ်မားနေရလားဒါမှမဟုတ်ငါ့ကိုဟိုတချို့တွေကငါမှန်ရဲ့သားနဲ့ပြောတာလားဒါမှမဟုတ်ငါမှားနေရဲ့သားနဲ့ငါ့ကိုမြှောက်နေတာလားအဲ့ဒါတွေကိုတော့ဟိုတိတိကျကျခွဲခြားနိုင်ရင်တော့သူထပ်တိုးတက်မှာပါအဲကျွန်တော်အဲ့လိုပဲမြင်ပါတယ်အခုကတော့ပြီးတာတွေအလုံးတော့ပြီးသွားပြီဆိုတော့ဘာမှလည်းပြင်လို့မရတော့ဘူးလေဆိုတော့အဲ့ဒီပုံမှာသူယူတတ်ရင်သူ့အတွက်အကောင်းဆုံးသင်ခန်းစာတွေအများကြီးရပါတယ်အဲ့ဒါတော့ကျွန်တော်သူအကြံပေးချင်ပါတယ်နောက်ဆုံးသူ live တင်တဲ့ဟာမျိုးစားလို့ရှိရင်လည်းကျွန်တော်မဖြစ်စေချင်ဘူးရုပ်လေးနဲ့ခင်ပါတယ်ကျွန်တော်ရင်းနှီးပါတယ်အဲသူ့ကိုလည်းညီလေးတယောက်လိုဆုံးမချင်တာကတော့တော်တာအရင်ထွက်နေတဲ့ချိန်မှာဘာတခုမှမလုပ်တာကောင်းပါလေအမားပါလို့ပါဆိုတော့အဲ့ဒါလေးကိုတော့သူ့ကိုဆင်ခြင်စေခြင်းနဲ့အဲပြီးတော့ဟိုသူသာတကယ်ကိုပရိသတ်သမား
အများအတွက်တကယ်ကိုအမြဲတမ်းစဉ်းစားပြီးတတ်တဲ့သူဆိုလို့ရှိရင်သူ့ရဲ့ရှင်ဘက်လေးကိုပို့ပို့ပြီးကျဲလာစေခြင်းနဲ့ကိုယ်နဲ့ပတ်သက်တဲ့လူတွေလောက်ကိုကြည်တာတဲ့ကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့ရက်ွက်ကိုယ့်ရဲ့နိုင်ငံเนาะအဲ့ဒါတွေကအစာကြည်တတ်လာတဲ့ပရိသတ်သမားကောင်းဖြစ်လာပါစေလို့ကျွန်တော်ဒီကနေပဲဆုတောင်းပေးပါတယ်မဟုတ်မားဖို့မားရတော့ဒီဂရီမျိုးရှိတာကိုကျွ
Abu juga sih makai nama tu adi mabo mah tu dike tu pinai bodoh tu ti dua dala. Rari aro tu adu korai mesti mali. So lo jangan lu aro biar ni pure pure aro kajal sih biasa kali tu dia gua cekan kan mesti jayi orang orang. Elok mah jayi orang lumbo lo ni lo biasa lekai dah orang ni lu pure meja dia. Lalu tu ye najeru ti jemah dia aku. So lo lu dia jenis mah sih ti mune kan zamu tu mah mula. So lo ko mah sih biran tu mah sih biran dike biran dia. Mewu mewu jauh, sura, hari bawa luria, terutama terlalu lecithan ini, tu tenar lecithan ini, tu nahl lebih lecithan ini, tu sesuatu lecithan ini, tu cerita lecithan ini. Di bawa mana jenar mewu, darat di bawa glass ye, mewu. Tapi, dekai si dia orang lelum ya, dekai si dia mana, uma jenar luria gua selai, dah selah. Luria selai lagi luar, luar jenar kuno yang kuno me. Tapi jenar selai agalah, tu cecah sura selai mesti kau jemai, jenar terutama dekai selai jemai. Tapi, hari hari aro selah selah, yo jenar aro, sura dekai si dia orang lelum ya. So, dekat si dia guru, si dia ada ni naik mobil, luar dari jono ni mana? Oh, air jono bapa lor, tuh itu tunggu siam luar u, alam lor kau tu main gaya apa? Alam lor kau jauh demi aku biar kaya mawa, kau sedar nale kau biar biar yang biar hamil jono yang jiba le, raa alam lor jono aku lepas ni aku jono dua tiaw teh dua karo kau jauh demi aku kau ni suri alam kau sedar demi aku jadi yang mawa. Raa online mah buat ni, online mah buat ni, tu mian ni jaya tu. Lurel luar lo, lur tu lo suai tau mabe, mulur lo mulur, tapi macam ni ada juga macam ni pun mabe. Rau tu siapa jual ni? Dah arab ye macam ni pun mabe. Jono kena beli dah mabe. Biasa ikai dah ramah, jei orang orang luar ni. Tapi luar dah ramah mimu sih dia. Tengah lu sih tu siapa? Ngah ye miba wah pilu tengah mimu. Eh, tu work kuah ni. Tapi lu siapa jual? Manage miba tengah mimu. So mimu sih dia. Dia ni ni mimu pinai ni. Tadi bawa ramah mimu pinai ni. Baca orang ni sura. So hari bawa jono luar tu abis luar. Oh, jono tu tapi lor, biasa macam siapa bahu, alon le biasa, oh jono biasa langsung ni bahu, online mali. Oh. Jono ada siapa tu dia tu, baca orang live ni tu rahul ni, tu dua tahun ni tu abis live ni, hari bawa tu kena di nama ni abis luar tu korai, alon mew biasa, tadi alon aro tu je ni macam siapa tu kan aja pe, jono mesti baca orang tu rahul ni, ada tu korai mesti mah bahu. Ada alele, ceno ni yang objek dalam objek dalam ceno, wah sumber dalam dua tu mian sumber alele. Biro, dekai ni ha, ceno pergi dah online pergi dah, ro di kopi kala mah di ayu ye dua go lusur dah, kumpul je di bawah, madam kan lulu lulu tiar lebo, no, ayu bawa tu lulu simen si ubri ya, lulu lulu lecah le, tu siapa jual le, ayu lulu cah le, so peha mana dekai ro tu korang beti me, tu bawa, main cara le dekat duri be, ti mabo no, dah ceno nama le dekat payah mulu, ceno kau mempiolu bawa. Oh. Oh. Di kali, ina duri itu ramya mara ceno mira bawa no, ceno wenyan eru ramu bawa no, uma, dah pun melimpah ceno NLD tauhkan le tu bawa, balu le tu ramu. Dekai lo le, ceno wenyan amu le. จันโอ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 เอ๋บ่บ่ที่เกี่ยยินเอ็มมาชีฮะจันโอบ้ามาตุ้มยาวดาวไล่เวียนมีว่าดายลูกว่าอันนี้เท่าบ่จันโอเมื่อสุดเลยดูแบบหัวบุเพื่อช่วยเหลือเพื่อจันโอเซลีมูลบ่หน้าเวจีเนี่ยไปไล่บีว่าตุ้มประเทศจีนเนี่ยเท่าไหมล่ะฮะบัดดูมาสุดเลยแล้วคุณสิเลยกางยิ้มโซจิ้งกูกูไล่เวียนไปช้าไหนบ่ไปลูกละส่วนจันโออะไรเลยตัวบีว่าจันโอใจดำมาเก่าเนี่ยเขมรู้ใจดำมาเก่าตัวเลยจันโอมาเบียวจิ้งทำไมสิเดียวหรอสิเดียวได
so that boa, Uma Abbey Sardi Nanny, Genobioma Gamamho, Midi Pudi, Genobioma Bumamho, Poo Bunida, Genomabola Cabanota, that universal true look horrible. A man the other was she was Shibida, Tamazurale, Gaunye, Adamazole Magonye, and Ashibidae. So that any bomb would be a genoa, Jetty, because you know, Mena can you read, that the long can you read, now let Mena Kayuma, Genoa Baseli Malabo, Genoa Bidube.
चनोह हम जमाने के माँ मुहेलो जमाने के नाप चीनी रे पीतो जमाने के नारिया सुनो ना बेरो माँ पंगुए वाले वो आप गुए मुझे दारे तुरो ना ये मधुरो पुणे रे तुरो मधुरो ले तुरो ये सुया मकाऊ मान्या तुरो प्योनी आशीरे अरा तुरो किसा तुरो पुले तमे चनोह जमाने के माँ शीरे तो जमाने के माँ शीरे लेबनों में फिर अब लेबनों के अंदर महूर्त ऐसे चुनाव तो कोचिंग अभी वह मसाबी ना हुआ तब तब यंत्र भाव जा रखी था लेकिन हो रहा ना तब चुनाव में माना गया मचुनाव मुहिर में माना गया ना जाऊं नहीं ने माना गया मशीने कांग्रेस वोजी अपुरे यार चुनाव पीड़ित जाऊं नहीं चुनाव कहना तब ते नलों ना शीन कहना नहीं में ता इमने योशिने की साबे सो माना गया मां भे दूरी ओछो रूंगा बलूरी पिखे रे भदूरी ओछो रूंगा भारी सोयो खे रे अरे आप मामा अरे दूरी बो मां भदूरी या बलूचन चन खेमी रो बहुआरी तद इमे आजवा नो टिके गो साफल मुख भाव त्यार या तमाई नहीं बाल लो जुड़ा ले मो भदूरी या मी धाजू लाई भदूरी या रो मनमारी भदूरी या रो बहुआरी नो टिके गो लोग आज या मशीन कोंगाउस या मशीन सब ये तद द्वारे बहुआ बाउ मी आजवा अतरी बा पीला या रे बहुआ बाउ मी आजवा बलूरी पिखे ले ठा तमाई नहीं ठी तमाई नहीं हा भाजाम पिखे ले अरे यो अने तो चनो दिया में चनो दी हो दिया में अरे मा भे हो तमाई जुरा गा ते मौन छी रा बाजा जुरा चनो रो कोकोनाई मखन आ रे द्व ला ब्यो ल ल्वे रे होबी कोकोनाई मखन आ भे तके खान दो मा उमा छी नाइ ने जुरा छी रे दा चनो नंगे गाउ सांग चनो कु अमी डोंग सांग सुजी ते मौन छी नाइ दे तके खान गे रा तू खान गे रा तू ते मौन छी नाइ दे होबी दा बिमे तमाई रो तमाई मे ते मौन छी जिन मे छी जिन खना मी रा तमाई रा तमाई मे सुलो रा अरी हा वो ती मा भे अरी लुरी गा खे सस सस मा नाउ थै बलूरी मा सत पी रो दी लो म्यो चनो रो बो मा थ पी रो ओछो छिन ना रा म्यो छि रा सुलो छि येन नो दा हा फिट देन ला म फिट देन ला चनो रो सोंग फ्या रो मे दा चनो रो ये तियाव छिन सिन नाइगन दा खुई ये फ दवा बी सुलो को ये नी थाई नी या पवन छिन को ये नाइगन गो काउ आउ बदुरी ये लो बी नाइम ले सुरा गो चनो रो दी नाइगन मा मुई दी नाइगन मा जी पिन ने म्यमा नाइगन दा जाओ नी ले चनो रो गा ले युई छि बाई गो छि या मा बो चनो रो गा ले दा बो मा ठाक खान गो छि या मा बो दा इमने यो छिन ने केसा सुलो चनो गा रो दी नाइगन मा चनो रो अहु निया रे खला बो चनो रो अत गा लुले बाई जोवा बी नो दुले बाई लुजी बाई वने बी सो नो म्यो सदे दा म्यो अनी था ने सेट पी रो चनो रो गेंगे नो फ्यत तंगे दलो म्यो खा दी ये अट्वे जों ने मपी सों ने अट्वे जों ने अनेंग हा रे हा रे नाइगन दगा ने शिन यिन तचा भे नाइगन ने शिन शिन चनो रो नाइगन जेमा ये पिन्या ये सीवा ये औजा नौजा फिट खे रा रे लु दसु कांसा नि खे रा रे अरा री आ लों हा तके फिट खे रे हा रे फिट खे बा ये ने दी लु री गा बे दी नाइगन ई गो नाउ थै थै पी रो सो मो जिन मे औछौ छिन मे सुलो शिन यिन नो नाउ लु गे रे चनो रो गेंगे नो खान दलो खान आ लेमे अरा म्यो चनो रो मखान से जिन मु मखान सा दे जिन मु अटु पिन चनो टू रे ता रे दगों सन दु लो शिन अरा को को जो बो नो सो रो लु डान सी निया बो द्वै नाइगन डान सी निया बो द्वै गा तके गो नाइगन गो काउ आउ पी दु रे गो काउ आउ तके गो औछौ मे तके गो पी दु रे गो छि दे गाउ सांग गाउ रे ये लत थे मा बे था देन ने सुरा गो चनो गा रो यो यों जी जी ने ले ले ने ने ठाक खान ने अरा गो बे चनो गा डिजाइन मे ठाक खान ने द्वै चनो गा बा गो युई छे ले सुरा गो चनो चनो ये पेज मा ब्यो रे अरी बो मा तशो रे या ला बी ताई खाइ दा म्यो छि दे अरा म्यो रे चनो लोवा गाउ ने मा मथे बा गो दा दा तुरो केसा बा तुरो बा लो आ बे ले तुरो को जो सी बा जाऊ ला दा मो बा जाऊ ने सा तुरो को रे तुरो ती मे तुरो लेप्या तुरो ती ले मे चनो गा शिन शिन ले बे नाउ सों ये जी सों तुखु बा ले सुरा चनो तशो रे या ब्यो रे हो बो नो दिया गो हो फा रा रो बा रो को जो सी बा रो दी सोया लत्थे मा पिपि अयिन सोया लत्थे मा पिपि चनो शा गे रे सी बवा यी रे चनो लौ खे रे लौ रे अछौं या गे रा नो चनो अलो म्यो तखु खु हो फा गे लो नो चनो अलगा या गे रा चनो ये हो बा बो नो चनो ये लौ आ ने मा पा बे ने अरा म्यो रे शी खे मे सो यिन ठौ प्या बा छै मी अलो म्यो ठौ फो नाइ गे यिन ऐ लु चनो ततलो तू लो जिन ना चनो बे मे सो लो रा गा चनो अट्वे मो हु चनो को जोसी बा मो हु चनो अजोसी वा द्वै दी दी लुओ ठौ खै मा रे चनो को जोसी वा म हौ द्वै द्वै दी लुओ म ठौ खै मा चनो तखा मा म शी खै जाओ चनो लिप्या चनो तान ने ऐ दो जाओ चनो हा को थमिन को सा रे दा शी म्यो लो छिन चनो हो तलो आ सई गा सया रे एनडी एलन नी ने सो रो तुरो रे या को थमिन को सा अमीदा बे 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 सो द्रे को थमिन को सा मा बे को लो आ ने को ब्या लोगा ई मा लु ये लो फिला रा लु सेशन ने पी ये नाइगन गा मा सो छिन नो मा अमी अफे ए मा म नी रो को छि रा बो को ये दी या रे सो रो बदू आ को ने मा मो को को आ को मा बे बे सो आ दे दा बे मे टट दे असो या हा को आ को को दलो अजो शी फो को को लोंग जों मु पी फो तिया उ बडी या गो नो अख्वें ये लु लु अख्वें ये या गो अरा म्यो री या पी नाइ ने असो या ऑ मा मा को थमिन को सा बी रो अलो लो वा जो नट लेइ मे अरा मा लु फिया जो नट लेइ मे लो चनो योंग जी बा रे को को मा नाइ ने पट दे बी लो को आ मा कमेंट नी ला बी या नी गो को ने अ म्यें म दी लो वे मा नाइ यु खा
Facebook ဆာတုံးတုံးတဲ့ကာလမှာတော့လေလူလူလူတဘာပါပေါ့နော်ကိုအဲကောင်းလိုက်တာတော့ချစ်လိုက်ပြောပြောတယ်လေလူလူတဘာပေါ့ကိုလာပြီးတော့မကောင်းတာပြောတယ်ဆဲတာဆိုရင်ဒေါသထွက်တာပေါ့ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်အေးထူသွားပြီထူသွားတဲ့အပြင်ကျွန်တော်တခုပို့ပြီးသိလာတာ Facebook ဆိုတာဟို social media ပေါ့နော် social media မှာဘာအားသာချက်ရှိလဲဆိုတော့ဥမာတခုခုအကူအညီလိုတယ်သွေးလိုတာဖြစ်ဖြစ်အလှူဒန်းတွေလောက်တာဖြစ်ဖြစ်တရားရောက်ဒုက္ခလိုအကူအညီတာဖြစ်ဖြစ်ပြီးတော့ဥမာဟိုအင်းဝါအချုပ်ဆိုင်လိုမျိုးပေါ့နော်ကလေးလေးတွေအဲတော့ညီမနှိမ့်ဆက်ခံရတာမျိုးဆိုလို့ရှိရင် Facebook ပေါ်တင်လာတဲ့ချက်ချင်းဟိုတာဟာပြန့်နှံ့သွားပြီးတော့မကောင်းတာလုံးမဲ့လူတွေကြောက်သွားတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့လိုနီးနေတော့ Facebook social media ကောင်းတယ်လို့မကောင်းတာကြတော့လေဒီထဲမှာဘယ်သူမှဆိုအယုတ်လက်အပြန့်ပြွေးအားလုံးဟာတံတန်းလေးလို့ထင်သွားတယ်အဲ့ဒါဟာပြဿနာနေနေရှိတယ်ဆိုတော့ဟိုတကယ်ပြောလို့ရှိရင်တော့ဟိုအဲ့ဒီထဲမှာဟိုကြီးသူငယ်သူတို့တိလာပြောတဲ့မပြောတဲ့တော့ဘာမှမရှိတော့မရှိတော့ဘဲနဲ့အားလုံးကိုကိုယ်နဲ့တံတန်းသားတဲ့ထင်တယ်ဆဲတယ်လွယ်လွယ်ကူကူဆဲတယ်လွယ်လွယ်ကူကူမကောင်းတာပြောတယ်ပြီးရင်အဲ့ဒီသူတစ်ဖက်သားအောင်နင်းနာအောင်ပြောတယ်ဆိုတော့အဲ့ဒါတွေကတော့ကောင်းခြင်းမကောင်းခြင်းပေါ့ဆိုတော့အဲ့ဒီအပေါ်မှာကျွန်တော်ကသုံးတာများလာတော့ပို့ပြီးတော့ဟိုရှင်းပြောရင် Facebook ဘာဝလာတာပေါ့နော် Social Media ဘာဝလာတာပေါ့ကိုယ့်အပေါ်မှာဘယ်သူပဲမကောင်းမြင်မြင်ကိုယ်ကိုယ်တိုင်ကောင်းနေလို့ရှိရင်ကိုယ်ကောင်းတာလည်းတကယ်ကောင်းနေဖို့လိုတာပေါ့နော်တချို့တွေကဟိုကိုယ်ကတော့ကောင်းတယ်လို့ထင်တာတကယ်တော့ဟိုကိုယ်ကောင်းတယ်ထင်တာကတကယ်မကောင်းလို့ရှိရင်လည်းအပြောခံနိုင်တယ်အဲ့အရာအဲ့ဒီခုတော့ရှိတာပေါ့နော်ဆိုတော့ကိုကိုကိုတော့အမြဲတမ်းကောင်းနေအောင်တိဆောက်ပါတယ်ကို့အမကိုအမြဲတမ်းအမြဲတမ်းဘူဖန်သုံးသပ်နေတဲ့အတွက်ဘသူပါပြောပြောကို့အမှန်နေတယ်ဆိုလို့ရှိရင်တော့ဒီယူမဆိုင်ပါဘူးပေါ့ဟုတ်ကဲ့ဒါ၄စီတင်မှားတာလေးပေါ့လေဟုတ်ဟိုက၄စီစဖို့လည်းအမြဲတမ်းမှားတွေ့ရတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အမြဲတမ်းပြောပြီးပြောပြအောင်ဟုတ်မဲစီနေမှားတာကဒီဒါကတော့တကယ်တော့မမသိဘူးပေါ့နော်အဲ့လိုအများကြီးပေါ့နော်ဆိုတော့များများမားတယ်ဆိုတာလည်းလူတွေများများစစ်လို့ဆိုပြီးတော့လည်းအကောင်းမှပြန်တွေ့လို့ရပါတယ်ဆိုတော့ဟို any how ပါဟို message ကြပါမှားတာရှိတယ်ဖြစ်ဖြစ်ဟိုနည်းနည်းများများစစ်တာတော့လူတိုင်းစစ်ပါကျွန်တော်အဲ့ဒါကိုတော့ဒီကနေလေးလေးနဲ့တိုက်တွန်းပါတယ်ဘာကြောင့်လဲဆိုတော့နိုင်ငံသားတကောင်းတယောက်အတွက်အခွင့်အရေးကဒါကိုနိုင်ငံကိုအကောင်းဆုံးအုပ်ချုပ်မဲ့သူကိုကိုကိုတိုင်ရွေးချယ်ဖို့အတွက်ဒါကိုရဲ့မဲတပြားတကယ်ကိုအရေးကြီးတယ်ဆိုတာကိုလူတိုင်းသိစေချင်ပါတယ်အဲ့တော့ session နဲ့ပြည့်ပြီးတဲ့မဲပေးခွင့်ရှိတဲ့သူတိုင်းကိုယ့်ရဲ့မဲတပြားကိုအလားအသာမဖြစ်အောင်ကျေးဇူးပြုပြီးတော့ဒါကိုမဲစင်စစ်ပေးဖို့တိုက်တွန်းချင်ပါတယ်။အဲ့ဒါအဲ့ဒီကိုဘယ်လိုပေါ့အများအားဝင်းရံနေပေါ့လေ။အဲ့လိုမျိုးပြောပြီးတော့ပေါ့တိုက်ခိုက်ခံရတာမျိုးရှိပါလား။ဟာရှိတာပေါ့ရှိတာပေါ့ရှိတာပေါ့ဟို NLD ကျွန်တော်တို့ NLD ကိုဝင်းရံနေဆိုတာတကယ်တော့လေပြည်သူတယောက်အနေနဲ့ကိုယ့်ပြည်သူတွေတဲကအများကြီးကိုအနစ်နာခံပြီးတော့เนาะကိုကြိုးစွန့်ပြီးတော့လုံနေတာကိုကိုတိုင်းလည်းသိတယ်ကိုတိုင်းလည်းခံစားရတယ်အဲဒါကြောင့်မလို့သူတို့လိုမျိုးမလုံနိုင်လို့တကယ်လုံနိုင်တဲ့သူကိုကျွန်တော်တို့ကထောက်ခံတယ်ဗျာအင်မတန်ရိုးရှင်းတဲ့ကိစ္စဥပမာအိမ်ကြီးအိမ်ကျွန်တော်တို့ကဟောပေါ့เนาะခြံဝင်းတစ်ခုထဲမှာဆိုကြပါစို့ကျွန်တော်ကခွန်အားမရှိဘူးအဲ့ဒီထဲမှာကြားတကောင်ဝင်လာမယ်အဲ့ဒါကိုအသက်နဲ့ရင်းပြီးတော့ဗလာရှိရဲ့လူဖြစ်တတိရှိလူကကိုကိုရှေ့မှာသွားပြီးတော့အဲ့ကြားကိုကာဝယ်ပေးတယ်တိုက်ပေးတယ်เนาะလှမ်းနဲ့ထိုးပေးတယ်ဆိုရင်ကျွန်တော်တို့ကကိုမထိုးနိုင်ပေမဲ့ထိုးတဲ့ထိုးနိုင်တဲ့သူကိုကျွန်တော်တို့ကထောက်ခံရမယ်အားပေးရမယ်ကျေးဇူးတင်ရမယ်မဟုတ်ဘူးလားအင်မတန်ရိုးရှင်းတဲ့ဟာပဲဆိုတော့ကိုယ့်ရဲ့ပြည်သူတွေပေါ်မှာတကယ်ကိုပြည်သူတွေကောင်းစားအောင်ပြည်သူတွေပေါ်မှာတကယ်ငဲ့ညာတဲ့ကိုကျိုးဆိုပြီးတော့လုပ်ပေးတဲ့သူတွေပြည်သူတွေကပြည်သူတွေကိုပြည်သူတယောက်အနေနဲ့ထောက်ခံတာအပြစ်ရှိသလားဗျာအဲ့တော့ကျွန်တော်ကဟိုမေးခွန်းထုတ်ချင်တာပေါ့เนาะဟုတ်ဟုတ်အဲ့တော့ဟိုအားလုံးကတော့ဟိုကိုယ့်ရဲ့ရွေးချယ်မှုကဒီမိုကရေစီဆိုတဲ့သဘောကဟိုလွတ်လွတ်လပ်လပ်အကုန်လုံးလုပ်ခွင့်ရှိပါတယ်ကျွန်တော်ကတော့ဟိုဘယ်ဟာကိုတော့လုံးဝမပေးပါနဲ့ဘယ်ဟာကိုတော့ပေးပါဆိုပြီးအတင်းကျတော့ကျွန်တော်မပြောလို့တော့ပါဘူးဒါပေမဲ့ဘယ်ဟာကတော့ဓမ္မလဲဘယ်ဟာကအာဓမ္မလဲဘယ်ဟာကတော့အမှန်တရားလဲဘယ်ဟာကတော့မဖြစ်သင့်ဘူးလဲဘယ်ဟာကဖြစ်သင့်လဲဆိုတာကိုတော့တိတိကျကျဝေဖန်ပိုင်းခြားနိုင်တဲ့သူတွေများလာပါစေကျွန်တော်တိုင်းပြည်မှာအဲ့လူတွေကလည်းမဲကိုတံပိုးရှိစွာနဲ့ပေးနိုင်ပါစေကျွန်တော်ဒီနေ့ကနေဒါတော့ဟိုကျွန်တော်မတတ်နိုင်တဲ့ကိစ္စဖြစ်သွားပြီကျွန်တော်တမဲတော့ပဲကျွန်တော်တာဝန်ယူနိုင်တယ်ခြေနဲ့သူတွေကတော့ကိုတာဝန်ယူဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်မဲတော့ကတော့ကျွန်တော်တေချာပတ်ပြောရတာတော့ကျွန်တော်မဲနဲ့ကျွန်တော်နဲ့ထိစပ်ပတ်သက်တဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်ကိုတော့တာဝန်ကြည့်အောင်တော့ကျွန်တော်အကောင်းဆုံးစူးစမ်းမယ်ကျွန်တော်မဲတပြားတော့ကျွန်တော်အာမခံပါတယ်ကျွန်တော်မဲဟာအလဟတ်တာလုံးဝမပြစ်စီရပါဘူး